အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီက2020နှစ်စံပိုင်းမှာရွေးကောက်ပွဲအတွက်ကိုယ်စားလှယ်လောင်းရွေးချယ်သွားမယ်လို့ပါတီပြောရေးဆိုခွင့်ရှိသူဒေါက်တာမျိုးညွန့်ကပြောပါတယ်။ဒီချုပ်အနေနဲ့2020အတွက်ကိုယ်စားလှယ်လောင်းတွေကိုမျိုးမိမျိုးဖားတွေကအဆိုပြုတဲ့သူတွေကိုရွေးချယ်သွားဖို့လည်းရှိနေပါတယ်။လက်ရှိမှာတော့ကိုယ်စားလှယ်လောင်းရွေးချယ်ဖို့စီမံစည်းကမ်းတွေကိုတည်ကြအောင်ပြုစုနေတယ်လို့ဒေါက်တာမျိုးညွန့်ကပြောပါတယ်။ကျွန်တော်တို့ကဒီကြောင်ကိုသိပ်ပြီးတော့စောလို့လည်းမရဘူးခင်ဗျာ။ဘာလို့ဆိုတော့လွတ်တော်ကိုယ်စားလှယ်ဆိုတာကလုပ်ပိုင်ခွင့်အခွင့်အာဏာရှိတဲ့အခါကျတော့သူနဲ့တူနော်အပြိုင်ဆိုင်နေများလာပြီးတော့မညီညွတ်မှုတွေဖြစ်လာနိုင်ပါတယ်။ကျွန်တော်တို့ကလုံလောက်တဲ့အချိန်ပေးပြီးတော့ရွေးချယ်ပါမယ်။ဒါပေမဲ့ဒီအရာတွေကိုစီမင်းစည်းကမ်းတွေကိုကျွန်တော်တို့ပေးကြအောင်ပြုစုနေလို့မရှိပါဘူး။သူပြမျိုးမိမျိုးပါနဲ့ပတ်သက်ရင်ကိုယ်နဲ့နီးစပ်တဲ့လူကိုမျိုးမိမျိုးပါအဖြစ်တင်လာနိုင်တဲ့အနေရတကယ်ပဲရှိနေပါတယ်။အဲ့တော့မြို့မိမြို့ပါဆိုတာကို့မြို့နယ်အတွက်တကယ်တမ်းသင့်လျော်တဲ့เนาะလွတ်တော်ကိုယ်စားလှယ်လောင်းကိုဆန္ဒပြုတဲ့လူတွေဖြစ်ဖို့ကျွန်တော်အဲ့ဒါကိုဘယ်လိုရွေးချယ်ရမလဲဆိုတာအခုရှားမှတ်ထားပါတယ်အဲ့ဒါလေးတွေလက်တွေ့လုံးလို့ဖြစ်နိုင်မဖြစ်နိုင်လဲပြန်စီစစ်နေပါတယ်ဒီချုပ်ကကိုယ်စားလှယ်လောင်းရွေးချယ်ရမှာ2015ကအားနေခဲ့တဲ့အခြေခံမူတွေကိုပြင်ဆင်သွားမယ်လို့သိရပြီးလက်ရှိလွတ်တော်ကိုယ်စားလှယ်တွေကိုလည်းအမှတ်ပေးကဲဖြတ်နေတာတွေရှိပါတယ်2015ရွေးကောက်ပွဲမှာတော့ဒီချုပ်ပါတီကလူငယ်မျိုးသမီးနဲ့တိုင်းရင်းသားကိုယ်စားလှယ်လောင်းတွေကိုဦးစားပေးရွေးချယ်ခဲ့တာပါ